ဘုန်းကြီးပြောနေတာကစွဲတယ်စွဲတာကိုပြောနေတာပါဟုတ်တယ်မလားစီးတဲ့ဥစ္စာအပေါ်နဲ့ခုလိုစွဲလန်းနေတဲ့စိတ်ဓာတ်ဖြင့်သိခြင်းပျက်စီးသွားခဲ့ပြီဆိုရင်ဘယင်းနဲ့တိရစ္ဆာန်နှစ်မျိုးတစ်မျိုးမျိုးသောဘုံဘွားကိုရောက်မယ်ဆိုတဲ့ဒီထုံးရှိပါတယ်အဲ့ဒီကြတော့မှဒီခွေးလေးစိတ်ဓာတ်ကြီးကြဆင်းပြီးတော့ဒီလိုမျိုးရောက်သွားပြန်တယ်ဘယ်နဲ့တော့ဓမ္မကြီးတွေဒီမကြီးသဘောကျတယ်သဘောကျရင်အင်းပြန်နေတာဟုတ်တော့မလားအဲကဲအဲ့ဒါကာမဒုက္ခဏိကနှုယောဂကအကျိုးမရှိဘူးဆိုတာကိုလည်းပြောတာပါ။နောက်တစ်ခုယောဇံယအတ္တကိလမထနှုယောဂောဣဂိစေတေဒီလမ်းရတဲ့အနတ္တဟိတအကျိုးစီးပွားမရှိတဲ့ဥက္ကဋ္ဌကုသဖြစ်တယ်။ယေဇောဗျာကိုရိုရိဒုက္ခရစရိယဖြစ်တဲ့ဘလောက်ကျင့်လဲ၆ဖြစ်ကျင့်ခဲ့ပါလေ။ယေဇောဗျာဒုက္ခရစရိယ၆နှစ်ဖြစ်တယ်မှာဘုရားဖြစ်တယ်လားမဖြစ်ဘူးလားလို့မင်းရင်ဘယ်လိုဟမ်အဲဟုတ်ကဲ့မဖြစ်ဘူးနော်နာဟံဘင်္ဂဝေနာဟံဣတိနာမဂိနပပုန်နေဘောဓိဘုရားကိုမေနကဝေတေတံပုပ္ပာနောဒါပြောရမယ်ဤဒုရစီယခေါ်တဲ့ဘုရားအတ္တကိဘုရားအနိကကြောင့်ငါဖျားသည်အသာဆုံးအမြတ်ဆုံးဖြစ်တဲ့သမ္မာသမ္ဗောဓိဉာဏ်တော်မြတ်ကိုရရှိတာမဟုတ်ပါဘူးဘုကုံမေဂေနကဝေသိတံပုပ္ပကမေနဝါရိတောရှေကတ္တဝမြတ်စွာဘုရားပြမမိတဲ့ဝစီဗေဒအကုသိုလ်ကံကတမ်းမြင့်နှောက်ရှက်ထားတဲ့အတွက်ဒီမှာလမ်းမချင်းဖြင့်သဗ္ဗညုတဉာဏ်ကိုရအောင်ဆွေကခြင်းသာဖြစ်ပါတယ်ပါဠိမှာဘုရားကိုယ်တိုင်ခေါ်ထားပါတယ်နော်ဒါကြောင့်ဒုက္ခရစိယချင့်လို့မြတ်စွာဘုရားဖျားဖြစ်တယ်မဟုတ်ပါဘူးအချင်းစဉ်ကမရနိုင်တော့ဘူးဆိုတော့ကိုနောက်ဆုံးသိတဲ့အတွက်လက်လွတ်လိုက်တယ်ဒီပြန်ကံကိုပြောင်းပြီးတော့မြတ်စွာဘုရားချင့်ပါတယ်ဘလောက်ကြံကြံကြည့်နေဆိုတော့ရက်အတိအကျမသိတော့လေခမန်းကြီးအဖြစ်လာပိုင်းလောက်တော့ကြာကောင်းကြံမယ်လို့ခမန်းရတယ်ဘာဖြစ်လို့လဲခွန်အားရင်းပြေဝါတော့အောင်ဒိနေဏီဘုံရောက်ကိုတော့ချော့ချော့ပြီးတော့ဆန်းဆုံးခံပြီးအန်တန်းနဲ့အစာဟာရတွေဖုံးပေးရတယ်ဥရဝေလတော့အတွင်းမှာတင်ရှိနေတဲ့အင်းကြီးတော်ရဲ့မှာနေခါသွားနေတန်ဆင်းပြီးတော့မှမိမိဖြစ်ကျင်ခဲ့တဲ့ပါရမီအားလျှော်စွာမြစ်ဒီမှာပြိပယ်လမ်းကိုလိုက်ပြီးတော့သဗ္ဗညုတဉာဏ်ရရှိအတွက်ဖြစ်တဲ့အတွက်ကိုပေါ်မြတ်အထုတော်မူခြင်းဖြစ်ပါတယ်နော်ကဲဒီမိမိကိုယ်ကိုညှဉ်းပန်းနှိမ့်ဆက်နေတဲ့ဒီအလအတ္တကိလမထအမျိုးကဖြစ်စဉ်ဟာလဲဒုက္ခဆင်းရဲခြင်းအနရိယမဖြူစင်တဲ့အကျင့်အရိယတရားကောင်းတို့မကျင့်အပ်တဲ့အကျင့်ဖြစ်တဲ့အနတ္တတန်ဟိတအကျိုးစီးပွားနဲ့မဆက်ရှင်တဲ့အကျင့်ဖြစ်တယ်နော်ဣတိကောဘေကဝေဥဘောအန္တေနုဘကမမရှိမှပရိပဒတထာဂတိနာအမိတံဗုဒ္ဓသကုံကရဏိညာနာကရဏိဥပသမယအပညာယသမောဒယနိဗ္ဗာနယသဝတ္တိဘိက္ခဝေခြေတယံတို့ဣတိခောဥပအန္တေထောအယုတ်တရားနှစ်ပါးတို့ကိုအနုဘဂမမင်္ဂယမူ၍တထဂတိနာတထဂတအမိယရောဘုသောအတ္တောဆရာငါဖျားသည်အဘိသံဗုဒ္ဓထိုတင်၍တိမြင့်တော်မူသောမစ္စည်းမပရိပဒာမစ္စည်းမပရိပဒာကျင့်စဉ်လန်းသည်ခါသကုံကရဏိပညာမျက်စိအမြင်ကိုပြုလုပ်တတ်၏ညာနာကရဏိညာမျက်စိကိုပြုလုပ်ရပိတ္တဤဥပသမယကိလေသာအပုံကြီးခြင်းဟာအဘိညာယသစ္စာလေးယတရားမြတ်ကိုထောထွင်းသိမြင်ခြင်းဟာသံဃောဓာယသစ္စာလေးပါးကိုထောထွင်းသိမြင်တတ်တဲ့အရိယာမဉ္ဇဉ်ကိုထွန်းဖောက်သိမြင်ခြင်းဟာနိဗ္ဗာန်ယအသင်္ကတ္တအငိမ့်တနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းဟာသံဃောဓတိမောချမတ်တွေဖြစ်ပါပေ၏မင်းစီမပရိပဒာနာနော်အစွန်းနှစ်ဖက်ကိုမလိုက်ဖဲအတ္တကသမ္မဒုက္ခလိကနိယောဂရှင်းစဉ်အတ္တကိလမတနိယောဂရှင်းစဉ်ခေါ်တဲ့ဒီရှင်းစဉ်နှစ်ခုကိုမကျင်ပဲမိဇိမပရိပဒလမ်းကိုလိုက်ပြီးတော့ငါပြန်ကျင့်တယ်အဲ့ဒီမိဇိမပရိပဒလမ်းကသက္ကုကရဏီပညာမျက်စိကိုပြုလုပ်ပေးနိုင်တဲ့စွမ်းအားလည်းရှိတယ်ဉာဏကရဏီဉာဏ်ပညာတွေကိုပြုလုပ်ပေးနိုင်တဲ့စွမ်းအားလည်းရှိတယ်ဥပသမကိလေသာအပူတွေလည်းညင်အေးမယ်အဘိညာသစ္စာလေးပါးကိုလည်းထိုးထွင်းသိမယ်သမ္ဗောဓသစ္စာလေးပါးကိုထုတ်တင်သိတတ်တဲ့အရိယာမဉ္ဇဉ်ကိုထုတ်တင်သိမြင်ဖို့ရန်လည်းဖြစ်တယ်။နှစ်ခုလုံးကကျူနေလို့တော့ထင်ရတယ်ဒါပေမဲ့မတူပါဘူးနော်။ရှင်ဘိမ့်မှာအဘိညာယကသစ္စာလေးပါးကိုထုတ်တင်သိတယ်ဆိုတာကအပြည့်ဆုံးသို့ရောက်တာလည်းရှိတယ်မရောက်တာလည်းရှိတယ်။အပြည့်ဆုံးဆိုတာကဝိပဿနာဉာဏ်ဉာဏ်ကလည်းသစ္စာလေးပါးကိုထုတ်တင်သိတယ်လို့သိတယ်။ဒါပေမဲ့အထုတ်တင်သို့မရောက်ဘူး။သံဃောဓကတော့အရိယာမဉ္ဇဉ်ဆိုင်သွားတယ်အရိယာမဉ္ဇဉ်ကလည်းသစ္စာလေးပါးကိုထွတ်ထွင်းသိတယ်။အဲ့ဒီထွတ်ထွင်းသိမှုကတော့အပြည့်ဆုံးရောက်သွားတယ်နော်။ဒ
ပြီးတော့ဘယ်လိုကြွားတယ်လို့ဒီလိုတော့မေးစရာရှိပါတယ်နော်ဒီနေရာမှာဘုန်းကြီးနည်းနည်းလေးထပ်တော့ရှင်းပြပါမယ်ဝိပဿနာဉာဏ်တွေကမေဇာလေးပါးကိုထွန်းထွန်းသိတယ်ဆိုတော့ကဒုက္ခသစ္စာခေါ်တဲ့ယုတ်တရားနန္တရားဥပါဒနဲ့ခန္ဓာ၅ပါးကိုလည်းထွန်းထွန်းသိတယ်သမုဒိယသစ္စာခေါ်တဲ့အကြောင်းတရားတွေကိုလည်းဒုက္ခသစ္စာရဲ့အကြောင်းတရားတွေကိုလည်းထွန်းထွန်းသိတယ်အဲ့ဒီဒုက္ခသစ္စာသမု
ဒီကနေ့ရတဲ့ဒုက္ခတော့ဘာပြည့်စုံပဲအခြေခံအခိုင်အမာနှစ်သာရအဖြစ်ဒီတဲ့အတ္တမဟုတ်တဲ့အနတ္တသဘောတရားတွေကိုလည်းဟိုတိုင်းမှာကြွထွန်းသိပါတယ်အဲဒီတော့ထိုးထွန်းသိတဲ့ဝိပဿနာပိုင်းမှာအကြောင်းတရားတွေထေရှားဖြစ်အကျိုးတရားထေရှားဖြစ်ပုံနဲ့ဒါမှကအကြောင်းတရားတွေချုပ်ငြိမ့်ခဲ့ရအကျိုးတရားတွေချုပ်ငြိမ့်ဖို့ကိုလည်းသိတယ်ဒါကလောကီဝိပဿနာညာဖြစ်ထိုးထွန်းသိရတဲ့အနေထ
ဝိပဿနာဉာဏ်အခိုက်မှလည်းဝိပဿနာဉာဏ်ကသစ္စာလေးပါးကိုသိတာတော့သိတယ်ဒါပေမဲ့အထွတ်ထိပ်ဆိုမရဘူးအရိယာမဲ့စိုက်သွားပြီဆိုရင်တော့အဲ့ဒီအခါမှာအရိယာမဲ့ကတော့နိရောဓသစ္စာအယနှုတ်ရဏနိရောဓသစ္စာလို့ခေါ်ဆိုအပ်တဲ့အပင်ကရတ္တအငိမ့်တဲ့နိဗ္ဗာန်ကိုလမ်းပြီးထွတ်ထွင်းသိပါတယ်သိလိုက်တဲ့အချိန်ခါမှာအရိယာမဲ့ဉာဏ်ကသစ္စာလေးပါးကိုမသိအောင်ဖုံးထားတဲ့မောဟကို
ဒီဇာလေးပါတိဖို့ဒီဖြေရှားစွာပေါ်လာတယ်ပေါ်လာတဲ့အဲ့အတွက်ဒုက္ခသစ္စာကိုမသိအောင်ဖုံးထားတဲ့မောဟကိုပဲလိုက်တဲ့အဲ့အတွက်ဒုက္ခသစ္စာကိုပြန်ရှုလိုက်အချင်းမျိုးတည်တယ်သမုဒိယသစ္စာကိုမသိအောင်ဖုံးထားတဲ့မောဟကိုပဲလိုက်တဲ့အဲ့အတွက်သမုဒိယသစ္စာကိုပြန်သိရင်လည်းပြန်ရှုရင်လည်းတည်တယ် ဘဂဝတိသံဃာမတိအောင်ဖုံးလွှဲထားတဲ့မောဟကိုပဲရှားလိုက်တဲ့အတွက်ဘဂဝတိသံဃာကိုပြန်ရှုရင်လည်းရှုလို့ရတယ်။သူကတော့အထုတ်ထိတ်လို့ရောက်သွားတယ်နော်။အဲဒီတော့အဲ့ဒီအဘိညာယသံဃာတွေကဆိုပြီးတော့ဘုရားကဒီလိုနှစ်ဆင့်ဟောတယ်။အာသင်္ကရဏဋ္ဌအငိမ့်ဋ္ဌနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရအတွက်လည်းဒီမိသိမပရိပ္ပရာခေါ်တဲ့အလဲအလတ်ကျင့်စဉ်ကိုပဲကျင့်ပါဆိုပြီးတော့ဒီလိ
Sako Granny, Nana Granny, Uba, the Maya, Vinaya, the Motaya, Nibanaya, now did he? Pinkoe, Chitayando, Tataganina, Tataganda, Miyaramu, the Nos Yanga Piati, a bit dumbo that totally in the Mindomuato. Ya Sako Granny, Yamizima, Bribada, a Jamizima, Bribada, Chinsin, Landi, Atisi. Yamizima Bribada, E. Mizima Bribada, Gizelandi, Sako Granny, Pinyamiasi, Mingo, Biloka E. Yana Granny, Yamiasi, Mingo, and Biloka E. Uba, the Maya, Gileda, Abuni, Jenka, Vinaya, the Salia, the Amjako, Totin, the Mijenka, Namodaya, Ria, Menyan, the Saliba, Totin, the Mijan, the Ria, Menyan, Totin, the Mijenka, Nibanaya, Adigana, Danita, Nibago, Yamba, Mijanga, now the Nipibabi E. Bamizima, believe it, I told Mizima, believe it, I just landed like the Masa of everybody. The Nosia Lavia told me, Timmy Tata Muad. The Namesi go below, bid that. Namesi, I mean, go below, bid that. Gilenda Abu Ninjinka, this Aliba go to the Tijinka. This Aliba go to the Timmy and Dad, Ria, Benyang go to the Timmy and Jenka. I think that Nina Niba go, you know, you think I've seen need. Nimizima, believe it, I learned from Bella and Dilum Mego Millet. Maybe no, but yes, I've got Bab Jamshin. Yami Wari or Tinging of Mego, the Adita, the Maditi, the Madinga, the Mawasa, the Mangama, the Mazi, or the Mawayama, the Madadi, the Madamadi, so we did look here. I'll jump with that, no? Maggie Manabala, Shiva. Mama Diti, the Madinga, Nama Wasa, Nama Gamanda, Nama Aziwa, Nama Wayama, Nama Dali, Nama Damadi, Ponyga Shimba. Any Megan Shimba or Pony Dina and Shimba. Nama Dega, Nama Diti, Pago Nama Diti Kodre Kadamasa, Bikoe, Nama Diti Yango, Bikoe, Dokina, Nanduka, Murina, Nanduka, Yodinana, Toka Niroda, Kamina, believe it, Ayana. Yao said, You make away, Nama Diti. Toga, this I go, Dini, Nandi, Nama Diti.
သမုဒိယသစ္စာကိုသိနေတဲ့ဉာဏ်သည်သမာဓိဋ္ဌိ။နိရောဓသစ္စာကိုသိနေတဲ့ဉာဏ်သည်သမာဓိဋ္ဌိ။မဂ္ဂသစ္စာကိုသိနေတဲ့ဉာဏ်သည်သမာဓိဋ္ဌိ။ဘုန်းတော်ကသမာဓိဋ္ဌိဘယ်လိုမျိုးလဲ၄မျိုး။နော်။အဲ့ဒါကိုဘုန်းကြီးနေနေဆက်ပြီးရှင်းပြပါမယ်နော်။ခုဒီမှာဒီ၃ဉာဏ်ကိုဓမ္မစက်ကဆိုပြီးတော့နာမည်တက်တာနော်။ဟောကိုဓမ္မစက်ကခေါ်တယ်ဆိုတာနဲ့ပတ်သက်လို့ခု
နည်းနည်းလေးဆင်းပြမယ်နော်ဓမ္မစကိတိပရိဝေဒညာနာပရိဝေဒညာနေဆေဝဒေသနာညာနေသာပရိဝေဒညာတော်မြတ်နဲ့ဒေသနာညာတော်မြတ်ကြီးကိုဓမ္မစကလို့ခေါ်တယ်ပရိဝေဒညာတော်မြတ်ဆိုတော့ကဘာလဲလို့မြင်တော့ဘောနိဗ္ဗာန်ငယ်နိနိသိဉ္ဇတာဟိသတုသုသစ္စေသုဥပ္ပန္နထွဋ္ဌတ္တကာရပရိဝေဒညာနာပိဘောရိပင်နဲ့ရွှေပလင်ထက်မှာဘောရိပင်ချင်းမြတ်သောပလင်ဘွေထက်မှာမြတ်စွာဘုရားသတင်းတော်မူစဉ်ညင်ဦးရ၌ပုဗ္ဗန္ပုဗ္ဗေနိဝတ္တဒုတိယညာမစ္စည်းမညာ၌ဓိဗဇကုညာပစ္မောသောညာပစ္စည်းမညာမှာအာသောခေယညာဆိုတဲ့ဉာဏ်တော်တွေကိုအစစ်အစစ်ရရှိတယ်သူအတော့ခေယဉာဏ်ရရှိတဲ့ဒီပိုင်းတည်းတည်းသဗ္ဗညုတဉာဏ်ဆိုတဲ့ခြင်းကြီးကသောင်းနေအကပ်ပြီးပါလာပါတယ်နော်အဲ့ဒီအရတ္တမဲ့ဉာဏ်ကိုဆိုင်လိုက်တဲ့အခါလင်းစင်တော်မဲ့ဉာဏ်ဖုန်ဉာဏ်အဲ့ဒီဖုန်ဉာဏ်တွေကဘာသိလဲသစ္စာလေးပါးကိုထုတ်ထွင်းသိတယ်အဲ့ဒီသစ္စာလေးပါးကိုထုတ်ထွင်းသိတဲ့ဉာဏ်တော်ကိုပရိဝေဒဉာဏ်လို့ခေါ်ပါတယ်ဆရာမကိုတရားမူဉာဏ်ဖြင့်ကိုယ်တိုင်မြတ်ဖို့ထွင်းဖို့သိမြင်တော်မူတဲ့ဉာဏ်ဖြစ်ပါလေနော်နောက်တစ်ခုဤသည်ဗဒနေနိသိဏ္ဍတ္ထာဒါသကာရာယသစ္စာဒေသနာယပုဒ္ဓိတံဒေသနာဉာဏံဘိဓမ္မစကန္နာမဟူဤသည်ဗဒနအမိယနေတဲ့မိဂရဝန်တော်အတွင်မှာတစ္ဆေနှမျိုးသောအချင်းအားဖြင့်ဖြစ်ပေါ်လာတဲ့နော်သစ္စာဒေသနာတော်ကိုဟောပေးတယ်အဲတစ္ဆေနှမျိုးသောအချင်းအားဆိုတာကနောက်ဆက်လက်နားရင်သိပါလိမ့်မယ်နော်တစ္ဆေနှမျိုးသောအချင်းအားဖြင့်ဒီသစ္စာလေးပါးကိုဟောပေးတယ်အဲဒီဟောပေးတတ်တဲ့ဉာဏ်တော်ကိုဒေသနာဉာဏ်တော်လို့ခေါ်ပါတယ်နော်အဲဒီဒေသနာဉာဏ်တော်ကိုလည်းဓမ္မစက်ကလို့ခေါ်တယ်ကုဗျံမိဟေတ္တတ္တပလန္တဥေဘုဒ္ဓဉာဏမေဝဒီပရိဝေဒဉာဏ်တော်ဒေသနာဉာဏ်တော်ဒီနှစ်ခုလုံးကမြတ်စွာဘုရားရဲ့ဉာဏ်တော်မှာဖြစ်နေတဲ့ဉာဏ်တော်တွေတော့ဖြစ်တယ်ဣမာယဒေသနာယံဘဂသင်္တိနဘဂဝတ္တဓမ္မစက်ကံဘုဒ္ဓတဏမှာဣမယဒေသနာယဣဓမ္မစကဒေသနာတော်မြတ်ဖြင့်ပဒံသင်္တေနထင်ရှားပြခြင်းဖြင့်ဘဂဝတ္တမြတ်စွာဘုရားဒီဓမ္မစကံဓမ္မစက်ကိုဘုဒ္ဓဉာဏ်နာမဖြစ်စေအပြည့်ဒီမိပါပေ၏လေပတ်တော်အောင်လုပ်ပေးတယ်ဖြစ်စေတယ်လို့ဆိုလို့ဘာပြောတာလဲနည်းနည်းလေးခွန်ကြီးထပ်ရှင်းပြမယ်မြတ်စွာဘုရားကဗောဓိမာနိမမိမိကိုယ်နဲ့သစ္စာလေးပါးကိုထွတ်ထွင်းသိမြင်တော်မူတဲ့ပရိဝေဒဉာဏ်တော်မြတ်လက်ရှိတော်မူတယ်မိမိကဲ့သို့သစ္စာလေးပါးကိုထိုးထွင်းသိမြင်အောင်အရှင်ကုဏ္ဍဉ္ဇနှင့်တကွ38ကနေသောဗြဟ္မာတို့ရဲ့မှန်တမ်းမှလည်းသစ္စာလေးပါးကိုထိုးထွင်းသိမြင်နေတဲ့ဉာဏ်ဉ္ဇဖြစ်ပေါ်လာအောင်မြတ်စွာဘုရားကဒီမစက်ချာဒေသနာတော်ကိုဟောပေးတယ်။ဟောပေးလိုက်တော့မြတ်စွာဘုရားထိုးထွင်းသိတဲ့ပရိဝေဒဉာဏ်တော်သည်သစ္စာလေးပါးကိုထိုးထွင်းသိမြင်တော်မူတဲ့ပရိဝေဒဉာဏ်တော်သည်ဘုရားဒီသစ္စာလေးပါးကိုထောထွင်းသိမြင်အောင်ရွတ်ဆောင်ပေးတဲ့ဉာဏ်တော်တစ်ခုဖြစ်သွားတယ်။မိမိကိုယ်ရင်ကသစ္စာလေးပါးကိုထောထွင်းသိသလိုအရှင်ကိုယ်နေရနေတကွ38ကနေသောပြမတော်လည်းသစ္စာလေးပါးကိုထောထွင်းသိတဲ့ဉာဏ်ဉာဏ်ဖြစ်အောင်ဆောင်ရွက်ပေးတယ်။ဘယ်လိုဆောင်ရွက်ပေးလဲ။ဓမ္မစကြာဒေသနာတော်ဆိုတဲ့ဒီတရားတစ်ပုဒ်ကိုဟောကြားခြင်းဆိုတဲ့ဒေသနာဉာဏ်တော်မြတ်ဖြစ်ဆောင်ရွက်ပေးလိုက်တယ်။ဆောင်ရွက်ပေးလိုက်တဲ့အချိန်ခါမှာအရှင်ဒီဓမ္မစက်ကြာဒေသနာတော်ပြည့်စုံတဲ့အချိန်ကမှာအရှင်ကုဏ္ဍဉာဏ်လည်းသစ္စာလေးပါးကိုထုတ်ထွင်းသိမြင်သွားတယ်။38ကနေသောပြမာရီလည်းသစ္စာလေးပါးကိုထုတ်ထွင်းသိမြင်သွားကြတယ်။ထုတ်ထွင်းသိမြင်လိုက်တဲ့အချိန်ကမှာဘုရားရှင်ထုတ်ထွင်းသိမြင်တော်မူတဲ့ပရိဝေဒဉာဏ်ကိုရရှိသလိုဘုရားရှင်ဒီသစ္စာလေးပါးကိုထုတ်ထွင်းသိမြင်တော်မူတဲ့ပရိဝေဒဉာဏ်ကိုရရှိသလိုအရှင်ကုဏ္ဍဉာဏ်နဲ့တကွ38ကနေသောပြမာရီလည်းသစ္စာလေးပါးကိုထုတ်ထွင်းသိမြင်တဲ့ပရိဝေဒဉာဏ်တွေကိုရရှိသွားတယ်။ရရှိတော်တော့တို့ရဲ့အရှင်ကုဏ္ဍဉာဏ်နဲ့တကွ38ခရီးသောမြမတို့ရဲ့မှန်တမ်းမှသစ္စာလေးပါးကိုထိုးထွင်းသိတဲ့ဉာဏ်တော်မြတ်ကြီးဖြစ်ပေါ်လာအောင်မြတ်စွာဘုရားကရွတ်ဆောင်တယ်။အဲဒီလိုရွတ်ဆောင်တဲ့လုပ်ငန်းကိုပဲဓမ္မစက်ကပုဒ်တိတ္တဓမ္မစက်ကြတရားကိုဖြစ်စေတယ်ဓမ္မတရားဓမ္မစက်ကိုလက်ပတ်စေတယ်လို့ဆိုလိုတယ်နော်
ပြီးတော့မြတ်စွာဘုရားထိုးထွင်းသည့်တော်တော်များတွေလည်းတာဝကတွေလည်းထိုးထွင်းသည့်ရွတ်ဆောင်တာကိုတရားကိုလဲဘိမ္ဗမာစံထားပြီးတော့နော်အဲဒီလဲဘိမ္ကြီးလဲဘတ်သလိုသစ္စာလေးပါးကိုထိုးထွင်းသည့်ဖြစ်တယ်ဘယ်လိုလဲညာနေဟာလဲဘတ်သွားပြီလို့ဒီလိုပြောတာနော်အဲဒီတော့လဲဘတ်သွားလိုက်တဲ့အခါကျတော့ဒီနေရာမှာညာတော်ဆိုတာကတော့ဗရဏာနိအဖြစ်ပြောခြင်းသာဖြစ်ပါလေညာတော်ဟာညာတော်တခုတည်းတော့မဖြစ
ဒါဝရိယတတိသမားတိပညာခေါ်တဲ့တရားတွေကလဲပြီးမှာတောက်အကန့်တွေရှိသလိုသူတို့ကတောက်အကန့်တွေဖြစ်ကြတယ်အဲ့ဒီတောက်အကန့်တွေเนี่ยဒီဘိန်းကြီးကလဲသွားတယ်တောက်ကမရှိဘဲနဲ့ဒီဘိန်းကြီးကလဲခိုးရမလွတ်လောက်နော်အဲ့ဒါကြောင့်အဲ့ဒီတောက်အကန့်ဖြစ်တဲ့ဒါဝရိယတတိသမားတိပညာဥဆောင်နေတဲ့နန္တရားတွေလည်းပါပါတယ်အဲ့ဒီနန္တရားတွေကိုဓမ္မဆက်ကလို့ခေါ်တယ်တရားဆက်ပြီးတယ်ပဲနော်အဲ့
to call it. Second, so I'm going to give you a second, let's don't. But you know, second, and don't let me do a drug and never met the attitudes. No? And I know, the man he goes, the man is second, let's do it. The man he goes, and never on the song be happy. I know your song didn't come up. She ain't good in yet. The same secret of your mind, dog, told 20 days at Chinkama. The man second, bored. ญาติธรรมเสกโกเล็บบะณีเส้นน่ะဖြစ်တယ်ဒါပြင်တော့ထွန်းထွန်းသိနေပြီတဲ့နောက်ပိုင်းကျတော့ပိုတိတာနော်ဓမ္မเสกကိုတရားဓမ္မเสกကိုเล็บบะတဲ့လုပ်ငန်းကိစ္စရာကြီးဆောင်ရွက်ပြီးပြီလို့ဒီလိုဆိုလိုပါတယ်နော်เล็บบะပြီးသွားပြီတင်စားပြီးပြောတာပါဆက်ရထားလဲပြီးတွားလဲပြီးမန္တန်ကဲ့သို့တရားဆရာရှင်ထွန်းထွန်းသိတော်မူတဲ့ဉာဏ်တွေလို့အခြားအခြားသောသဘာဝတွေလည်းတို့ရဲ့မန္တန်မှာသစ္စာလေးပါးကိုထွန
ဒီလေဘတ်သွားစေတဲ့သစ္စာလေးပါးကိုထိုးထွင်းသိနေတဲ့ဉာဏ်နဲ့သမာဓိဉာဏ်နဲ့ဘာဝကရိမန္တမှာဖြစ်ပေါ်လာအောင်ရွတ်ဆောင်နေတဲ့လုပ်ငန်းရဖြစ်လို့ဒီသုတ်တံကိုဓမ္မစက်ကဘောဓနာသုတ်တံဒိသ္စာလေးပါးကိုထိုးထွင်းသိနေတဲ့ပရိဝေဒဉာဏ်ဥဆောင်နေတဲ့ဉာဏ်တော်တွေဉာဏ်ဥဆောင်နေတဲ့ကုသိုလ်တရားတွေအဲ့ဒီတရားတွေဟာ ရဘာရူရဲ့မန္တမှာဖြစ်ပေါ်သွားအောင်ရွှေဆောင်ပေးနေတဲ့တရားလို့ဒီလိုဆိုရတယ်နော်အဲ့ဒီမှာနံပါတ်1တရားကသမ္မာဒိဋ္ဌိဘယ်နှမျိုးရှိလဲ၄မျိုးဒုက္ခသစ္စာကိုသိနေတဲ့ဉာဏ်သည်သမ္မာဒိဋ္ဌိသမုဒယသစ္စာကိုသိနေတဲ့ဉာဏ်သည်သမ္မာဒိဋ္ဌိနိရောဓသစ္စာကိုသိနေတဲ့ဉာဏ်သည်သမ္မာဒိဋ္ဌိမဂ္ဂသစ္စာကိုသိနေတဲ့ဉာဏ်သည်သမ္မာဒိဋ္ဌိ အလုံးပေါင်းလိုက်တော့သမာဓိဋ္ဌိဘယ်နှမျိုးလဲ၄မျိုးအဲဒီတော့ဒီဉာဏ်မှာနည်းနည်းလေးထပ်ပြီးခွန်ကြီးရှင်းမယ်နော်အောက်မှာလဲလာပြီးသံခိဋ္ဌိနဲ့ပိစုံပါရဏေခန္ဓာဒုက္ခအချင်းချုပ်အပြည့်လူရင်းတို့ရှင်ပြောမယ်ဆိုလို့ရှိရင်ဥပါဒဏ်နဲ့ခန္ဓာ၅ပါးသည်ဘာသစ္စာလဲဒုက္ခသစ္စာဘာကိုဥပါဒဏ်နဲ့ခန္ဓာ၅ပါးခေါ်လဲရူပဥပါဒဏ်နဲ့ခန္ဓာဝေရဏဥပါဒဏ်နဲ့
ဥပါဒနာခေါ်တဲ့တဏှာဒိဋ္ဌိတို့ပဲရောက်တဲ့ခန္ဓာငါရဲ့အကျိုးတရားပဲလို့ဆွဲလို့ဆုံးခင်စရာဖြစ်လို့သူတို့ကဥပါဒနာလို့ခေါ်ပါတယ်နော်အဲ့ဒီဥပါဒနာခေါ်တဲ့တဏှာဒိဋ္ဌိတို့ပြင်ငါငါဟာလို့ဆွဲလန်းစရာဖြစ်လို့လည်းဒါဥပါဒနာလို့ခေါ်ပါတယ်နော်အဲ့ဒီဥပါဒနာခေါ်တဲ့တရားတွေကရူပယုတ်အဲ့ယုတ်တရားတွေကိုဘာဖြစ်လို့ခန္ဓာလို့ခေါ်လဲဆိုတော့သူကစုထားတဲ့အပေ
ဒီစတဲ့ယုတ်တရားပိဋကယုတ်တရားဟောလာရင်ကခေါ်တဲ့ယုံဉ္ဇန္တနဲ့ယုတ်တရားဒုက္ခမခေါ်တဲ့သုံးမျိုးဉ္ဇန်နဲ့ယုတ်တရားဒီနာခေါ်တဲ့ယုံဉ္ဇန်နဲ့ယုတ်တရားပဏိနာခေါ်တဲ့မုံဉ္ဇန်နဲ့ယုတ်တရားဒုရခေါ်တဲ့ဝိဘောတဲ့ယုတ်တရားသာတိကခေါ်တဲ့နိခတ်တဲ့ယုတ်တရားပုံလိုက်တော့တစ္ဆေသမျိုးအဲ့ဒီတစ္ဆေသမျိုးတော့ယုတ်တရားတွေကသာသောအာသောတရားတို့အယုံဉ္ဇန်30ခု
ဥပါဒာနိယကန္တာဒိဋ္ဌိလို့ပြင်ငါးခန္ဓာလို့ဆွေလန်းစုခင်စရာဖြစ်မယ်ဆိုရင်အဲ့ဒီတရားတွေကိုဘာခေါ်လဲရုပ်ဘဝရဏေခန္ဓာခေါ်တယ်ရုပ်ဘဝရဏေခန္ဓာခေါ်တယ်တရားတွေကတစ္ဆေတမျိုးသောအခြင်းအဖြစ်ဒီနေ့ဝေဒနာတရားအစုဘုံသင်္ခါရတရားအစုဘုံဝိညာဉ်တရားအစုဘုံတွေကိုလည်းအတိအသိဝိရဏုဘဝရဏေခန္ဓာဒိညုဘဝရဏေခန္ဓာ ဉာဏ်ရုပ်ဘာရနဲ့ခန္ဓာဝိညာဉ်ရုပ်ဘာရနဲ့ခန္ဓာလို့ခေါ်ဆိုကြောင်းပြဆိုပြကဆက်ရှင်းထားပါတယ်နော်အဲဒီတော့ခန္ဓာ၅ပါးထဲမှာအတိတ်ခန္ဓာ၅ပါးလည်းမပါဘူးလားပါတယ်အနာဂတ်ခန္ဓာ၅ပါးပါတယ်အစ္ဆဒခန္ဓာ၅ပါးပါတယ်အဲ့ဒါတွေကဘာသစ္စာလဲဒုက္ခသစ္စာဒုက္ခသစ္စာရှင်းနေမှာအတိတ်ခန္ဓာ၅ပါးပြဆိုပါခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးပါတယ်အစ္ဆ
pare. Pina kore, yonya de kanangaba, brida kore, mumya de kanangaba, nile pare. Dura kore, wego nile kanangaba, daniga kore, niga nile kanangaba, le pare. No? Any kanangaba, nile, this are dinaro niya, padisale, toka, this are. Ayo, diniyama, nendele puni, megan she burned and put the middle, tattoo, nendele cinema, no? ท่านชินเนี่ยสรุปว่าที่แมกินชิบามาลอกินแมกินเนี่ยลอกุรุระแมกินสมิรแมกินน้ำยกขั้วทาไปไอ้เนาะลอกิยะแมกินเนี่ยลอกุรุระแมกินแมกินชิบาจิตเนี่ยกูป้ายมาเลยสรุปลอกินแมกินเนี่ยลอกุรุระแมกินน้ำยกชิเนี่ยก็เป็นแมกินเตียดีกูมีมีรูปก็ป้ายมาเลยไอ้นั่นเนี่ยพอจะมีรูปคงมีรูปมูลบันดาลอัจฉริยะเนาะมูลบันดาลอัจฉริยะ ทุเรียนด้วยสามีนาเตียช่อเสงห์มาคุยสุดท้ายเนาะยันลูกยี่ยันลูกคนรอดีอริยะที่กิ่งกับเบิกยาชาบูดันน่าบาสานาดีอาสานาดอลูกยี่ยมีเกะบินิวินไตจัวลูกคนรันนิพัดเจ้าหน้าเจ้ากอดีอีกาลูกยี่ยมเกะอีกาลูกคนรันเมกินลูกคุยจับมือมาตีมาตีเลยด้วย ชูเซียนไม่มีอะไรเลยที่แม่กินเชื่อปากก็ลูกินลูกระคุยจำมาดีเลยไอ้ด้วยลูกินยาแม่กินอภินิเวศเด็กตัวลูกอุดรานิพัดเจ้าหน้าเด็กก็ดีลูกินแม่กินก็จะลงตัวเชื่อปากพี่ละลูกอุดรานแม่กินก็พิเศษพ่อยังไอ้ด้วยมาสอนให้กูสมิทธิ์ก็พอใจแค่พ่อยังพากันลูกินแม่กินก็พ่อยังลูกอุดรานแม่กินก็พ่อยังมาโมโหกูไอ้ดอกที่นี่มา มหาดิบรันนั้นต้องการอัจฉริยะมาพิสูจน์ทาร์เรศีลเมตยีเรียสุนิพลิตคุกุพยพยามเนาะที่บริการสุนันนักมัธยสุนันก็บริการตัวมังกรนุ่งหงส์เอาเนื้อเชื้อสมาร์ตอุปถัมภ์ที่บริการสุนันตุมาบัธยสุนันก็รอที่บริการสุนันนักมัธยเอกเวดูแลเวกันเลยบริการตัวมังกรนุ่งหงส์เอาเนื้อเอาเนื้อได้เช่นกันจ้ารอที่บริการเจนเซมาพบยาทาร์เรศแม่กินสุนันสีเร ตรีบรานมหาตรีบรานก็ต้องการนิรันดร์ภาพเช่นกับเป็นนิรันดร์ทั้งหลายอีกอย่างหนึ่งยังไม่เคยไม่ก่อนแต่ท่านวิโตนิยานต้องการปริจวานนั้นได้มาดีขมายาทุกข์ก็ทรมานนั้นอาจเห็นขมายาเนี่ยได้ดีขมายานิบันนั้นได้สิ่งนี้ยาเนี่ยได้ดังสัตว์รอดตรีบรานาไปคุยเช่นนั้นอย่างเดียวยินดีดังสัตว์รอดตรีบรานาอันเช่นตรีบรานียาลีบาโดดีตันดีสิจาริโก ยาอีตันนี้เป็นเรื่องลีบาดีคุณก็เช่นเส้นดีก็อีกอย่างหนึ่งแม้ก็จะจองดีต้องไม่เกินแล้วมาไปดีแล้วจะจองดีต้องเริ่มเสร็จไปด้วยเลยถ้าแต่หน้าวิโดนียันถ้าแต่หน้าวิโดนวันโดยวิโดนียากินเลยถ้าอันยังยังกินเส้นยังหาทุกข์ก็ทรมานด้านนั้นโคเสียเจ้าก็เสียเจ้าทรมานด้านเดียวก็ทรมานด้านเดียวโดยอีอาชิงก็มาอยากช่วยยังยังหา ดอกกับบริณีวันนั้นดอกกับบริณีวันนั้นส่วนใหญ่จะดอกกับโมจิบินเนียจะบริณีวันเดียวดอกก็ตามไม่ได้ก็มาอย่างกองส่วนจอลล์ลมยาวยิ่งตั้งยังหาดอกกับดอกมันนั้นก็ส่วนใหญ่จะดอกกับเส้นใหญ่จะดอกมันนั้นตัดยาดอกอีอาจจะก็มาอย่างช่วงยิ่งยังหาเนี่ยยังได้ยังไม่ยังก็ดีก็มาอย่างทุกเดือนที่ยิ่งยังหานี่บ้านนั้นนี่บ้านก็ที่สิ่งนี้ยังไม่พอใจยังหา อีกอย่างหนึ่งเมื่อก่อนที่เจ้าหนี้ต้องมาเบียดีเจ้าหนี้ต้องมาเก่งนำเสด็จสมิธิลูกหัวใจเนาะตอนนี้เวลาเดียร์เลี้ยงก็แสดงว่าเก่งเฉพาะตัวเองเนาะ
ဝဲတယ်လို့မထင်တဲ့အကျိုးပဲနောက်ပိုင်းမှာမြတ်စွာဘုရားဓမ္မနုဘသနာတတိပံအပိုင်းမှာသစ္စာလေးပါးထောက်ထားပါတယ်အဲ့ဒီမှာမဂ္ဂင်၈ပါးကိုလည်းမြတ်စွာဘုရားထပ်ပြီးတော့ရှင်းလင်းတင်ပြထားပါတယ်အဲ့ဒီတော့ဒီနေရာမှာပြောခြင်းတဲ့အဓိပ္ပာယ်ကတတိပံကျင့်စဉ်လို့ခေါ်ဆိုအပ်တဲ့မဂ္ဂင်၈ပါးကျင့်စဉ်နန်းတရား၈ရဲ့အဲ့ဒါကအေကယနဓာတိတော်လမ်းမယ်နိဗ္ဗာန်ကိုသွားခြင်
ဒီမှာရတာပဲကိုနိကိုလည်းကိုနိကိုယ်နဲ့ကိုကျင့်နိမှာရတာဒီလိုနားလည်တဲ့အဲ့ဒါတော့စဉ်းစားဒီမှာကြီးတွေသတိထားဆင်မြင်မှုတော့လုပ်တယ်နိမ့်မှန်သွားတဲ့လမ်းကဘယ်နှလမ်းရှိလဲလမ်းမရှိဘူးနော်သတိပ္ပံနိမ့်မှန်ဆိုတဲ့ကျင့်စဉ်လမ်းမရှိတယ်ဒီမဂ္ဂင်၈ပါးဆိုတာလည်းသတိပ္ပံ၄ပါးကိုကျင့်တာပဲနော်အဲ့ဒီတော့ကျင့်လိုက်တဲ့အချိန်ခါမှာတကြောင်းဒီသောလမ်းဖြစ်တော့အဲ့
ဘုဗ္ဗဘာကတိပ္ပဏ္ဏမဲ့ဆိုပြီးတော့ဒီလိုဆွနေတယ်တိပ္ပဏ္ဏကြီးနေမှာဖော်ပြနေတယ်မဂ္ဂင်ရှင်ပါကြီးနေတရားဟာတိပ္ပဏ္ဏလောကဓမ္မဖော်ပြနေတယ်မဂ္ဂင်ရှင်ပါကြီးနေတရားဟာဘုဗ္ဗဘာကတိပ္ပဏ္ဏမဲ့လားသုံးဖို့မိတ္တကမဲ့လားဆိုပြီးဒီလိုဖော်ပြဆွနေကြတယ်ဘုဗ္ဗဘာကတိပ္ပဏ္ဏမဲ့ဆိုတာကအရိယာမဲ့ဤရှေ့အဖို့နဲ့ဖြစ်ခြင်းအတ္တမတရားမဂ
ကြည့်ရမယ်မဆိုင်မီရှိအဖို့မှာကြည့်ရမယ်မကင်ရှိပါအဲ့ဒီရှင်ပါလာသမဟုတ်မိဒ္ဒကမဲ့လားမိဒ္ဒကဆိုတာကလောကီမကင်နဲ့လောကုတ္တရာမကင်နှစ်ခုရောထားတာလားဆိုပြီးဒီလိုဆွေးနွေးကြတယ်ဆွေးနွေးလိုက်တဲ့အချိန်မှာဆရာဖြစ်တော်မူတဲ့ဣမေကဇူလနိုင်ငံမထေကမိဒ္ဒကမဲ့လောကီမကင်လောကုတ္တရာမကင်နှစ်ခုလုံးပါတယ်ဆိုပြီးတော့ပြောတယ်ဒါပေမဲ့လုံးတဲ့ ကြည့်မြင်ကဆူလာသူ့မှာမထင်ကအရှင်ဘုရားမိဒ္ဒကမဲ့နှခုလုံးရောနေတဲ့အရိယာမဲ့မဟုတ်မက်မက်ခင်ဖြစ်ပါဘူးဘုံဘာဘာကတိပ္ပဏအမဲ့အရိယာမဲ့ရဲ့အရှိအဖို့မှာဖြစ်ခြင်းရမယ်အရိယာမဲ့မဆိုင်မီဖြစ်ခြင်းရမယ်လောကီယမဲ့ခင်သာဖြစ်ပါတယ်ဆိုပြီးရှင်းလင်းပြပြတယ်ဆရာကမိဒ္ဒကမဲ့ပဲပြောတယ်ဆရာကတက္ကတက္ကပြောနေတာတပည့်ကတက္ကတက္ကတော့မပြောတော့ဘူးမပြောတော့ဆရာကမလုပ်တ
ဒီမင်းကြီးရှင်ကဒီတိပ္ပံကျင့်တဲ့ကောင်ငါပြန်ဟောတဲ့အတိုင်းအများဆုံးခုနှစ်နှစ်အနည်းဆုံးခုနှစ်ရက်ကျင့်မယ်ဆိုရင်အနာဂတ်မဉ္ဇဏ်ပုံညာတော်၎င်းအရဟတမဉ္ဇဏ်ပုံညာတော်၎င်းရရှိနေပါလေဆိုတဲ့ဒီကုန်းချုပ်တရားတော်တွေ့တယ်တွေ့လိုက်တော့ဆရာကသွားပြီးသတိရတယ်အေးဒီမှာကတိပ္ပံကျင့်စဉ်ကိုဘုရားကခုနှစ်နှစ်အများဆုံးထားပြီးတော့ခုနှစ်ရက်ကျင့်ပါဆိုပြီးပြောနေတယ် အရိယာမေတ္တရာတို့ကအတ္တပ္ပတိမဲ့ဆိုတဲ့တိချိန်မဲ့ဖြစ်တယ်။သက္ကတာဂါမိမဲ့ဆိုတဲ့တိချိန်မဲ့ဖြစ်တယ်။အနာဂါမိမဲ့ဆိုတဲ့တိချိန်မဲ့ဖြစ်တယ်။အရဟတမဲ့ခါလည်းတိချိန်မဲ့ဖြစ်တယ်။ဖြစ်ပြီးနောက်ထပ်ဖြစ်ဖို့မလိုဘူး။ဖတ်ကြောင်းလဲ။ဉာဏ်မေတ္တဝင်ကိုဒါအထက်ထက်နဲ့ခုတ်လိုက်တော့ပိုင်ပိုင်ပြတ်သွားပြီဆိုရင်နောက်ထပ်ထပ်ပြီးခုတ်ဖို့လိ
ကိုယ်တော်ကလုပ်ငန်းကိစ္စကိုသူကတစ်ချိန်နဲ့ပြည်စီအောင်ရွတ်ဆောင်နိုင်တဲ့အတွက်တစ်ချိန်ပဲဖြစ်တယ်။ကိုဒီမှာခုနှစ်လောက်ဘွားရောင်မယ်ခုနှစ်လောက်ဘွားရောင်မယ်ခုနှစ်လောက်ဘွားရောင်မယ်စသဖြင့်ဒီလိုဘုရားဟောနေတာကဘယ်လိုမှအရိယာမဲ့တော်မဟုတ်တော့ဘူးဆိုတာသူကသဘောပေါက်ပါတယ်နော်အဲဒါကြောင့်လောကီသတိပဋ္ဌာန်မဲ့ကိုဘွားများအထုတ်ကြရမှာဖြစ်ပါတယ်လောကီသတိပဋ္ဌာန်မဲ
ဒီနေ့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 ဒ
ဒုက္ခသစ္စာကဘာကိုဒုက္ခသစ္စာခေါ်လဲအတိတ်အနာကပစ္စုပန်အစ္စတဖိဋ္ဌစတဲ့ဒသံယုံသောအခြင်းအပြည့်ဒီနေ့ဥပါဒဏ်နဲ့ခန္ဓာ၅ပါးဒီဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာကိုသိတဲ့ဉာဏ်ဒီသမာဓိဖြစ်နော်ဒါဒေါဂိဖြစ်နော်အဲ့ဒါအဲ့ဒီဒေါဂိဘိုင်းမှာထပ်ပြီးခွဲမယ်ဆိုလို့ရှိရင်ဒေါဂိဘိုင်းကနှစ်ဘိုင်းခွဲထုတ်တယ်သမထဘိုင်းဝိပဿနာဘိုင်းသမထဘိ
ဘုန်းကြီးတို့အာနာပါနရှုတဲ့ခြံပါတော့နော်ဂျင်းလင်းတော့ပါနေတဲ့အာနာပါနပရိပါကနိမိတ်ကိုအာယုံပြီးတော့ပရမဇန်သမာဓိဆိုင်အောင်ပွားပြီးထားတော့နော်ပရမဇန်သမာဓိအခိုင်အမာမဲ့ခင်၈ပါးရှိတယ်အဲ့ဒီမဲ့ခင်၈ပါးကိုဘုန်းကြီးချက်ပြီးနေပြောပါမယ်နော်